ကချင်ပြည်နယ်မွန်ကြီးမြို့မှာတော့ဒီကနေ့မဟာဒကြံအကြံဒီမှာလဲဆက်အာနာရှင်ကိုစန့်ကျင်တော်လန်တဲ့ဒကြံသပိတ်တွေပြုလုပ်ခဲ့ပါတယ်။မောဟန်ကြီးရွာနဲ့နမ်မမြို့မှာနေဦးတော်လန်ဤလမ်းလျှောက်သပိတ်ပြုလုပ်ဆန္ဒပြခဲ့ကြတာဖြစ်ပါတယ်။မောဟန်ကြီးရွာဟာစစ်ကောင်စီရဲ့တပ်နဲ့ KIA တို့ပြီးခဲ့တဲ့ရက်ပိုင်းတွင်ကပဲတိုက်ပွဲတွေဖြစ်ပွားခဲ့တာကြောင့်လူနေရောက်ကြာဆုံးခဲ့ပါတယ်။အဲဒီနောက်ပိုင်းမှာတော့မွန်ကြီးမြို့မှာပျောက်ကြားသပိတ်ပုံစံမျိုးနဲ့ဆက်လက်စန့်ကျင်နေကြတာလည်းဖြစ်ပါတယ်။